Along with our main idea of the civil level and area go buying a chin, civil can area of buying a level of the civil damage, main time. I dine into chin and pure Yari, Napomination Yama. As a Notima, project location of a pure not I had a Notima. Well, I made knowledge of being a opinion or not of being a yard. As Rotima, Subaru PTA, Naze, Tomopedia pellet, well, I met PTA pellet with a yard. No, as it has no project area with Subazo. As Rotica March notice. Savage fine point as a technology. Fine animation was service can use the fine point near the service can use point create service image on grenade no grenade because now the preface point and the rotation as you were is facing a lot of service is what to say why at say a power icon of the Great service dear, young from low, I do no time at home. Yes, no taga service can you read yes for no, my service point. As a time I click by are you? Okay, as a remark, point is a bit of image, a bit of Nairo Yam, no? Tavaro. Okay, Alam Pito document for not have PS. Not the service point a video. Service elevation time high alama not Shiku not point group jamat chair Baviro I see but no point group Baviro okay. Okay, as about noti who don't you make service knowledge noti civil level ma ye point to whatever no as a binding point is service good no elevation is only of the church that conscious layer elevation and some fit there conscious wishes or survey power here but not yet as the design level Kunyasha said the best about as to not demand design level Kunyasha said the cool service to cook for I man as the table to not demand fully line fit the elevation
980ပြောင်းပေးလိုက်เนาะဒါဆိုရင်ဒီအောင်ကျွန်တော်ဒီ service ခွဲလို့ရပြီ surface create surface sign that the way here of people are only ပြောင်းလိုက်မှာเนาะဘာဖြစ်လို့ဆိုတော့ဒီတိုင်းမြင်နေရတယ်ဘာမှမဟုတ်ဘူး okay ဒီမှာ definition ထဲမှာ contour add description ရထည့်မယ်ဆိုတော့ထည့်ပေါ့လေနော်ဒီ980 design but TV လို့ပဲထည့်လိုက်ပါ okay contour ရွေးခိုင်းတဲ့အချိန်မှာဒီဟာကိုရွေးပြီးတော့ enter ခေါက်လိုက်မယ်ဒါဆိုကျွန်တော်ဒီမှာ service ရပြီဟုတ်နော်အဲဆိုတော့ဆောင်းနာအတိုင်းမှာကျွန်တော်ဒီ service ကနေပြီးတော့ point ကိုထပ်ထပ်ပန်ထိမယ် point ဟောဒီမှာပေါ့နော် concrete ပေါ့ slash service ဆိုတဲ့အချိန်မှာဒီကကျွန်တော်တို့ရဲ့ design but service ကိုယူပြီးတော့ grid base plan ဒီမှာပဲထားမယ် rotation ကဒီကျွန်တော် spacing ကတော့ကျွန်တော် point location အတိုင်း10ပဲပါတယ်ပေါ့နော်10ပဲပြရမယ်10ဟုတ်ပြီ sorry နော် about right တမပုံမိသွားမှန်ပြန်ခေါ်လိုက်မယ် grid slash surface grid base point တမမယ် rotation က0အန်တာမိလိုက်မယ် grid x က10 y က10 about right corner ကို click ချတတ်မှာမယ်ပြီးရင် no တိုင်းမဲ့ enter ပေါ့နော် size မပြောင်းအောင်ဆို no ပြီးရင်ကျွန်တော်တို့ကဒါဆိုတော့ bind battery ကိုပြီးပြီပေါ့ဒါဆိုကျွန်တော်တို့က enter ပဲတောက်ဆောင်လိုက်သွားပြီးတော့ဖန်တီးရုံပဲဖြစ်တယ်အဲဆိုတော့ကျွန်တော်တကယ်လို့များတာနမူနာဆွဲပြမယ်ဆိုရင် point တွေတအားများနေရပါတော့ point ပေါင်း100လောက်ဖြစ်သွားတာပေါ့အဲဒီတော့ကျွန်တော်ဘာလို့ reduce လုပ်မယ်ဆိုရင်အဲဆိုတော့ PP ရဲ့ point address ကိုတစ်ချက်ဒီက980နော်Okay အဲဒီတော့ဒီကကျွန်တော် point group မှာဒီဒါက point pad ပေါ့ sign pad ဒီOkay အဲဆိုတော့နမူနာဆွဲရတာနည်းရောသွားအောင်ကျွန်တော်ကြားတဲ့ point တွေကိုအလုံးပြန်ဖြတ်ပလိုက်ဆိုပါတော့ဒီ point နော်ဒီ Parcelဆိုတော့ update လုပ်နိုင်မယ်ဆိုတော့ seabed point တွေကိုလည်းကျွန်တော်တို့ပြန်ပြီးတော့ဖြတ်ဖို့လုပ်ပြီးတော့เนาะအဲဆိုတော့ဒါကိုခဏဖြောက်ထားလိုက်မယ်အဲဆိုတော့ကိုကျွန်တော်ဒီ seabed point တွေဆိုတော့ကြားတဲ့ point တွေကို erase လုပ်လိုက်မယ်စောနာကလည်းကျွန်တော်ဒီဟောပေါ့နော်ပါတော့ frequency balance ဆိုတော့လုံးမရှုပ်တော့ဘူး
survey ပတ်လည်းနေဒီတိုင်းပြီးတဲ့အတွက်လည်းလုံးရှုပ်သွားတယ်ဟုတ်ဒီဇင်ဘာ3ရက်နေ့မှာစမဲ့ Mastering Civil 3D Road Design Course ကိုတက်ရောက်ချင်တယ်ဆိုရင်ပြင်ပေးလို့ရပါပြီဒီဇင်ဘာ3ရက်4ရက်စနေနေ့ရက်တွေကိုညပိုင်းဓာတ်ရိုက် Zoom Live သင်ကြားပေးသွားမှာဖြစ်ပါတယ် Mastering အတန်းဖြစ်တာကြောင့်ကျွန်တော်တို့ဒီဈေးကတော့ကျွန်တော်ပို့ပြီးထားပါတယ်ပြီးတော့လည်းဓာတ်ရိုက် Zoom Live ဖြစ်တဲ့အတွက်ကျွန်တော်တို့သင်တန်းကြီး2သိန်းခွဲဖြစ်ပါတယ်ဘာတွေပါမလဲဆိုတော့ကျွန်တော်တို့ဒီ user interface ကနေစပြီးတော့ကျွန်တော်တို့ဒီ plan profile အတွက်လိုအပ်တဲ့ tool တွေကိုအကုန်ပြည့်ပြည့်စုံစုံလေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ဒီ corridor modeling မှာဆိုရင်အဆင့်မြင့်ပိုင်းဖြစ်တဲ့ intersection point နောက်ဒီ roundabout ဆိုရင် corridor modeling မှာအဆင့်မြင့်ဆုံးလို့ပြောလို့ရပါတယ်ပြီးရင်ဥမာကျွန်တော်ဒီ freeway လိုမျိုးပေါ့ slip lane ထည့်ချင်တယ်ဆိုရင်လည်းဒီနဲ့ပတ်သက်တဲ့အားလေးတွေပါကျွန်တော်ဒီသင်ကြားပေးသွားမှာဖြစ်ပါတယ်တကယ်လို့သင်တန်းချင်းကို2ရက်ခွဲသွင်းမယ်ဆိုရင်လည်းလက်ခံပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီ business corridor modeling ပြီးသည့်အထိပထမတစ်ရက်သွင်းထားမယ်နောက် business corridor modeling ပြီးသွားရင်နောက်တစ်ရက်ကိုထပ်မံသွင်းရမှာဖြစ်ပါတယ်ကျွန်တော်တို့ 3D view မှာပဲမြင်ရမှာဖြစ်တယ် mastering အတန်းဖြစ်တာကြောင့်ကျွန်တော်တို့ဒီတက်ရောက်မဲ့လူများအနေနဲ့ကျွန်တော်ဒီ Civil 3D software နဲ့ယဉ်နှီးဖို့လိုအပ်ပါတယ်ကျွန်တော်တို့ဒီ business corridor modeling အဆင့်ကိုလေ့လာပြီးသားဒါမှမဟုတ်ကျွန်တော်တို့ဒီ AutoCAD ကိုအသုံးပြုနိုင်သူအသုံးပြုခုသူဖြစ်ဖို့လိုအပ်ပါတယ်အစိမ်းရောင် area ဘလောက်အထူးအစီအစဉ်အနေနဲ့လုပ်ကြည့်မယ်ဆိုရင် page ကို like လုပ်ထားပြီးတော့ယခု post ကိုငွေချင်းတယောက်နဲ့တက်တွဲပြီး public နဲ့ share ပေးမယ်ဆိုရင် 2% discount ပေးသွားမှာဖြစ်ပါတယ်စိမ်းညာရောင်ပြောမလားအဲ့နေရာငွေချင်း9ရောက်အထိတက်တွဲပြီးတော့ maximum 10% အထိ discount ရယူနိုင်ပါတယ်အဲဒါကြောင့်စိတ်ဝင်စားတဲ့ငွေချင်းတွေရှိခဲ့ရင်သိရအောင် comment မှာ mention ခေါ်တာမျိုး share ပေးတာမျိုးပြုလုပ်ပေးကြဖို့မေတ္တာရပ်ခံအပ်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ